အားလုံးပဲမင်္ဂလာပါ Geomac ကပြန်လည်ကြည့်ဆိုပါရစေဒီတစ်ခေါက်မှာတော့ကျွန်တော် GPS Essential ဆိုတဲ့ဒီ Android application တွေကိုဘယ်လိုမျိုး install လုပ်အောင်လဲဆိုတာလေးပြမှာဖြစ်ပါတယ်အဲ့တော့ပထမဆုံး Play Store မှာပေါ့နော် GPS Essential ဆိုပြီးရိုက်ရှာလိုက်မယ်ဒါလိုမျိုးလေးကျွန်တော်တက်လာလိမ့်မယ်ပေါ့နော်ပြီးရင် install လိုက်မယ်သူကပေါ့ပါလေးဆိုတော့ဒါကြီးတော့ file size တော့မကြီးပါဘူးဟုတ်ပြီဒါဆိုရင် install လုပ်နေပြီပေါ့နော်ရပြီဆိုရင်ကျွန်တော်ဒါလေးကို open လိုက်မယ်အဲ့တော့ဒါလေးကျွန်တော်တို့လုပ်ပေးရမယ်ပြီးရင်ဒါဒီတိုင်းမြင်ရမှာပေါ့နော်ဒီတိုင်းမြင်ရမယ်ပြီးတော့ဘာလုပ်ရမလဲဆိုတော့ဒီမှာကျွန်တော် setting ပေါ့နော် setting ကိုသွားမယ် setting ကိုသွားပြီးတော့ဒီအောက်မှာ unit ရှိမယ်နော် unit ကကျွန်တော် kilometer meter ပြန်ပြောင်းထားပါနော် position data မှာwire geodetic system ပေါ့နော်1984ဒါလေးဖြစ်ကြပါမယ်ဒါလေး select လုပ်မဖြစ်သေးရင်ဒါလေး select လုပ်တာပေါ့နော်ပြီး position format ကကျွန်တော်ဒါက degree meter second နဲ့ရတယ်unit ကရတယ်ဒါလေးကျွန်တော်တို့ချိန်ထားပေးမယ်ပြီးရင် back ပြန်ထွက်လိုက်မယ်เนาะဒါဆိုရင်ကျွန်တော်တို့ရပါပြီเนาะfeed data ကောက်တယ်ဆိုတာကျွန်တော်တို့ဒီပေါ့ဒီ sample ကောက်တာလေးပေါ့ water sample ကောက်မလားဒီ soil sample ကောက်မလားတခါလေးကျွန်တော်တို့ high GPS မရှိရင်ဘယ်လိုလုပ်မလဲဆိုကျွန်တော်ပေါ့နော်တချို့အကြောင်းသားတွေမေးတယ်ပေါ့နော်ဒါဆိုရင်ပေါ်ပနဲ့ဒီမှာဖုန်းထဲမှာဒီ application ကိုသုံးပြီးကျွန်တော်ကောက်လို့ရပါတယ်ဒါလေးကိုအရင်ဆုံး install လုပ်ထားပြီးပါခင်ဗျအားလုံးကျေးဇူးတင်ပါတယ်